ဒေါက်တာခက်မှန်ကခမရရှိရနေဆေးရုံအုပ်ရာလူလိုချင်တယ်ပဲထားပါခမရဘာလိုချင်လဲခမရဘာလိုချင်လို့ပတ်သက်တာဟုတ်ဘူးမဟိုမားကလေမရှင်ပြပါမယ်တော်တော်မူရမာရများတယ်မိမရှုံးမအောင်မမကောင်းဆုံးဖြစ်မဲ့ဆုံးဖြတ်ချက်ခလာအဲအကောင်းဆုံးဖြစ်မဲ့ဆုံးဖြတ်ချက်ကိုချလိုက်တိုင်းချလိုက်တိုင်းကျုပ်ကဘာမှစောင့်ရင်းမပါသလိုလေဒီမှာဒေါက်တာခက်မှန်ကဟိုးထိတ်မှတင်လာတည်လာခင်ဗျတော်တော်အတ္တကြီးရယ်ဒီကခင်ဗျစိတ်ချမ်းသာဖို့ပဲခင်ဗျကြည်တာလေဟမ်ကျုပ်ကိုကြချောင်ထိုးခံရမှတော့မသိပဲနဲ့လေဘာမှစောင့်ရင်းမလို့ခင်ဗျဆက်ဆံနေရတယ်ဟာမမတော်တာဖောက်တော်ရမှာလေမတော်နိုင်ဘူးနော်ခင်ဗျဘလောက်ငင်းငင်းလဲကျုပ်ကမယုံကျုပ်ရဲ့ယုံကြည်မှုတွေကိုခင်ဗျားကိုယ်တိုင်ပဲဖျက်ဆီးခဲ့တာနော်မောင်ဟိုလေဒေါက်တာနဲ့မနဲ့ဆက်ဆံရေးရလေအချစ်ဆိုတဲ့ခေါင်းစဉ်တက်လို့မရဘူးမောင်ရဲ့ဟိုပါတနာဆက်ဆံရေးအဆင်မရှိတာပါဟိုပြီးတော့ဟိုသူနဲ့မနဲ့ရလေဟိုတယောက်နဲ့တယောက်လိုချင်တာရှိလို့ဟိုနှစ်ဦးနှစ်ဖက်ပတ်သက်လိုက်တဲ့သဘောပါပဲလိုချင်တာရှိလို့ဟုတ်လားဘာလို့ကျင်တာရှိတာဟမ်ဒေါက်တာခက်မှန်ကခမရှိရနေဆေးရုံအုပ်ရာလူလိုချင်တယ်ပဲထားပါခမဘာလို့ကျင်တာခမဘာလို့ကျင်လို့ပတ်သက်တာဟုတ်ဘူးမဟိုမားကလေမရှင်ပြပါမယ်တော်တော်မူရမာရများတယ်မိမရှုံးမအောင်မမမပြောင်းသွားပြီးတော့ဆင်းအောင်ကြီးရဲ့ရုံးကောင်ယူပစ်လိုက်ပြီဟမ်ဟိုနင်မလို့သိရတော့မနေ့ကလူနာရဲ့ချက်ကိုကြည့်ကျင်တယ်ဆိုတော့ငါသွားပေးရတယ်လေအဲ့ဒါကြောင့်ဆင်းအောင်ကြီးကဟိုနေ့ကတခြားဆရာဝန်ကိုလိုက်နှုတ်ဆက်နေတာ哦တိအတာယူကန်ထုတ်ခံလိုက်ရတာပဲအေးလေဟိုဒီလိုဆိုရလေဆင်းအောင်ကြီးတနာပါရဲ့ဒေါက်တာခက်မှန်နဲ့ဒေါခင်သီးနိုင်တို့ကအယောက်မျက်နှာပြောင်တိုက်တာပဲနော်ဒေါက်တာခက်မှန်နဲ့ဒေါခင်သီးနိုင်တို့ပေါင်းထားတဲ့အင်အားကိုဆင်းအောင်ကြီးကဘယ်လိုလုပ်ကြုံနိုင်မှာလဲအဲ့ဒီပဲစိုက်ကိုကြီးပဲ။ဟာထင်တာထင်တော့ပို့ပြီးအန်နေရှိနေ။ဟုတ်တယ်။သူငါ့ကိုချင်းချောက်တော့ကသူ့မျက်လုံးတွေကအရန်ချောက်ဖို့ကောင်းတယ်။အယူတယောက်လိုပဲ။ငါတစ်ချိန်လုံးတီးခဲ့တဲ့ချောက်တာခက်မှန်နဲ့လုံးဝမဆိုင်။သူကပပလစ်မှာပုံစံတစ်မျိုး၊ကွက်ရမှာပုံစံတစ်မျိုးနဲ့ตุ๋นเนี่ยหนีกระเดะบดุมะซูอันเดียရှိနိုင်နေဟာဒါမဲ့သူကငါမိမ့်မတော့အဲ့လိုလောက်မပေါ်ဘူးဟာဟဲ့ငါထင်ဒေါက်တာခက်မှန်သူ့မိမ့်မကိုငါလိုမျိုးကိုထိလိုက်အောင်လုပ်မယ်ထင်တယ်ဟုတ်တယ်ဒေါက်တာခက်မှန်သူ့မိမ့်မအောင်လीအိမ်တွင်းကြက်ဖတ်မှုကျူးလွန်လောက်တယ်ဟယ်လိုပပိုးကြီးမတ်တာကျွန်တော်ဆွဲပါဟုတ်ဟုတ်သိပါတယ်ပပိုးကြီးရဲ့ဟိုအိမ်မားကလေကိုအမအမ
တမီးကိုဂယူးဆိုင်ပါတယ်ပူပိုးရဲ့တမီးနားမှာပဲအငဲနေနေတာဟုတ်ပြီဟုတ်ပြီကျွန်တော်သဘောပေါက်ဟုတ်ပူပိုးရေဟုတ်ဘာဖြစ်လို့ပုံစံတားလဲဘာကိစ္စရှိလို့လဲတမီးကိုတတိယလို့လားမတ်တထားမတ်တထားအိမ်အောင်ကြီးရနေရောက်တတ်ချင်တာဟုတ်ပါတယ်အဲ့ဒါတမီးရဲ့ဆန္ဒပါမတ်တထားအိမ်အောင်ကြီးကနေရောက်ထွက်ဖို့ဆိုရင်မတ်တထားရဲ့ယောက်ျားဒေါက်တာခန့်မှန်အောက်ကိုဆွဲချပါနော်ဟုတ်တမီးသိပါတယ်ဒေါက်တာခန့်မှန်ဟိုအောက်ကိုဆွဲချခြင်းနေပါတယ်ကြုတ်ပါတယ်အဲ့တော့မတ်တထားကျွန်တော်နဲ့ပူးပေါင်းနိုင်မှာကျွန်တော်မတ်တထားအစွမ်းကုန်ကူညီမှာနော်ဟုတ်ပူပိုးကြီးပြောတဲ့အတိုင်းတမီးလုပ်ပါမယ်ဟုတ်ပြီဟုတ်ပြီဒါဆိုရင်နောက်ရကြရင်ကျွန်တော်မတ်တထားအချင်းနေကြည့်ပြီးပြန်ဆက်သွားလိုက်မယ်โอเคป่ะดาเบ้เนาะปู่ปุ้ยฮันนี่อะกูซี้อยู่มากูอ่ะซี้อยู่อုံเนี่ยอ่ะไม่เตียหลุอยู่ท้ายหลุเดียวขึ้นนี่ป่ะฮันนี่ตีเหรอล่ะจ้าบาร์ฮันนี่ฮันนี่คู่ตัวบาร์ขึ้นเนี่ยแหละฮะခုတလောစိတ်ညစ်စရာလေးရှိနေလို့ပါကွာ။ဗါလေ။ကိုရိုးနှစ်ယောက်အကြောင်းကိုဟန်နီယောက်ျားသိပါလို့လား။အဲ့ဒါတော့ဟန်နီကိစ္စပါ။ဟန်နီတို့နှစ်ယောက်တွေ့လို့ရှိရင်ကိုရီးကိုရာအကြောင်းလည်းမပြောဘူး။အစရေကသဘောတူထားကြတာပဲလေ။ဟန်နီကသာအောင်းနဲ့လွင့်ပြီးတော့ကိုရိုးနှစ်ယောက်သဘောတူညီထားတော့ဟန်နီမေ့နေတာ။ဘာပြောရလဲ။ဘာကိစ္စရဖြစ်ဖြစ်ကိုဘက်ကနေပြီးတော့ရက်တိပေးမယ်ဆိုတဲ့သဘောတူညီချက်လေး။အမ